Okay ကျွန်တော်တို့ chapter 1ကနေကြိုဆိုပါရစေဒီ chapter လေးမှာကျွန်တော်တို့အယိုးထည့်ပြီးတော့မိမိတို့ရဲ့ character တွေကိုလှုပ်ရှားအောင်ပြုလုပ်ဖို့အတွက်အယိုးထည့်ပေးရတဲ့အခန်းလေးပေါ့နော်သူ့ကို rigging လို့ခေါ်တယ်ပေါ့နော် rigging လို့ခေါ်တယ်အင်္ဂလိပ်လိုဆို rigging ပေါ့ဗမာလိုဆိုရင်တော့အယိုးတွေထည့်တာပေါ့နော်ကိုဆွဲထားတဲ့ character ပေါ့နော်လူပုံဆိုလို့ရှင်လည်းလူပုံလေးကိုကျွန်တော်တို့ကအယိုးထည့်ရမယ်စက်ရုပ်ဆိုရင်လည်းစက်ရုပ်လေးကိုအယိုးထည့်မှာဒါမှကျွန်တော်တို့ကလှုပ်ရှားလို့ရမှာပေါ့နော်အဲ့လိုမျိုးလှုပ်ရှားဖို့အတွက်နီးရနှစ်နီးရှိရယ်ပေါ့နော်ကျွန်တော်တို့လူပုံတရံနေတရိษံပုံတွေကိုကျွန်တော်တို့ Reiki လုပ်ရင်တစ်မျိုးစက်ရုပ်တွေစက်ရုပ်တွေကို Reiki လုပ်ရင်တစ်မျိုးပေါ့နော်နှစ်မျိုးရှိတယ်အဲ့နှစ်မျိုးစလုံးကိုရှင်းပြပေးသွားမှာပါအဲ့တော့ကျွန်တော်တို့ကတကယ်ရုပ်တွေကိုကျွန်တော်တို့ Reiki မလုပ်ခင်မှာကျွန်တော်တို့နမူနာလေးစမ်းပြီးတော့လုပ်ပြမယ်ပေါ့နော်ပထမဦးဆုံးလူပုံတရံအတွက်ကျွန်တော်လုပ်ပြပါမယ်မလိုအပ်တာတွေကိုဖြတ်ထားလိုက်မယ် shape a ကျွန်တော်တို့ဒီ cylinder လေးတောင်းလိုက်ပေါ့နော် control z ခေါ်လိုက်မယ် shape a cylinder လေးတောင်းလိုက်မယ်ကျွန်တော်တို့ဒါက shortcut လေးဖွင့်လိုက်မယ်ပေါ့နော်ပြီးရင် as edit mode မှာပဲသေးမယ်ပေါ့နော်ရှုပ်ကုန်မှာဆိုလို့ edit mode မှာပဲသေးမယ် as gz ဆိုပြီးတော့ sz ဆိုပြီးတော့ကျွန်တော်တို့ကြီးလိုက်မယ်တက်လေးထားလိုက်မယ်ပေါ့နော်မြင်းချောင်းတက်ပေါ်လေးမှာထားလိုက်ပြီးရင်ကျွန်တော်တို့ကဒီကောင်လေးကိုကျွန်တော်တို့ rigging လုပ်မှာပေါ့နော် rigging လုပ်ဖို့အတွက်ဆိုရင်ကျွန်တော်တို့ကbuttons တွေများဖို့လိုတယ်ပေါ့နော် buttons များဖို့လိုတယ်အဲ့ဒီအတွက်ကျွန်တော်တို့ဒီတောင်းလေးမှာ line ရစ်လေးတွေထည့်ပေးလိုက်မယ်ပေါ့နော် line ရစ်လေးတွေရပြီပေါ့ရပြီဆိုရင်ကျွန်တော်တို့ရစတင်ပြီးတော့ object mode ထဲကိုဝင် shift a အမာချာဆိုပြီးတော့ထည့်လိုက်မယ်ပေါ့နော်အယိုးလေးတစ်ခုရောက်လာပြီပေါ့ရောက်လာပြီဘာကြောင့်မမြင်ရလဲဆိုတော့ကျွန်တော်တို့ဒီအယိုးလေးကိုရှေ့မှာမြင်နေတယ်ပေါ့နော်ဒီကောင် height ထားရင်เนาะအယိုးလေးရောက်ပြီဒီမှာအယိုးလေးဒီကောင်တောက်ရင်ပြန်ပြောက်သွားပြီပေါ့နော်အဲ့တော့အယိုးလေးဒီအမာချာလေးကိုအပေါ်မှာမြင်နေတယ်ဆိုရင်ကျွန်တော်တို့ဒီထဲမှာသွား viewport display ထဲမှာဒီမှာ object data property ထဲမှာပေါ့နော်ဒီအယိုးတွေကိုသွားပြီးတော့ in front ကိုအမှန်ကြီးချစ်လိုက်ရင်ကျွန်တော်တို့ဒီမှာရှေ့ပိုင်းမှာမြင်ရပြီပေါ့နော်ဒီအယိုးလေးရဲ့ name ကိုမြင်နေဆိုရင်လည်းဒီမှာဘုံနဲ့နာမည်လေးကမြင်လို့ရတယ်ပေါ့နော်မမြင်ရင်ဖျောက်ထားလိုက်ပေါ့ပြီးရင်ကျွန်တော်တို့ဒီထဲမှာဒီဟာလေးတွေသုံးရမယ့်ဟာလေးတွေကိုအလုံးလုံးရင်မတက်ပြသွားမယ်ပေါ့နော်ကျွန်တော်တို့ရှေ့ပိုင်းမှာတစ်ခုချင်းစီရှင်းပြရင်ကျွန်တော်တို့ဖိုင်နေများပြီးတော့မကြည့်ခြင်းပြီးပြင်းသွားမှာဆိုလို့အလုံးလုံးရင်မတက်ပဲပြသွားမယ်ပေါ့နော်အဲ့တော့ဒီကောင်လေးကိုတောက်ပြီးတော့သူ့ကိုနောက်ထပ်တစ်ခုပေါ့နော်တစ်ခုလိုချင်တယ်ထပ်သွားမယ်ဆိုရင်ကျွန်တော်တို့က extrude နဲ့သွားရုံပဲဒါပေမဲ့ဒီ object mode မှာသွားလို့မရဘူးဒီအယိုးလေးကိုတောက် edit mode ထဲကိုဝင်ပြီးတော့ extrude z ပေါ့နော်အထက်အတိုင်းတက်မယ် extrude z ဒါဆိုရင်အယိုးလေးတွေရပြီပေါ့နော်ရပြီဆိုရင်ဒီအယိုးလေးတွေနဲ့ဒီကောင်နဲ့ကိုချိတ်ဖို့အတွက်ပထမဦးဆုံးကျွန်တော်တို့ဒီ object ကို select မှတ်ပြီးရင်အယိုးကို shift ပြီး select မှတ်ပြီးရင် keyboard ကနေပြီးတော့ control p ဆိုပြီးနှိပ်လိုက်ရင်ကျွန်တော်တို့ဒီမှာဒါလေးတွေပေါ်လာတယ်ပေါ့နော်ကျွန်တော်တို့ရိုးတန်းပေါ့ကျွန်တော်တို့ control p လုပ်ခဲ့တာတွေရှိရဥပမာ match ကျူးနဲ့ပေါ့နော် shift a match torrent နဲ့ပေါ့နော်ဒီနှစ်ခုကိုကျွန်တော်တို့parent လောက်ခဲ့တာတွေကျွန်တော်ရှေ့ပိုင်းမှာပြခဲ့တယ်ပေါ့သူ့ကို control ပြီးနှိပ်တဲ့အချိန်မှာကျွန်တော်တို့ object တို့ vertex တို့ဒါလေးတွေပဲပါတာပေါ့နော်ဒီတိုင်းပဲသွားလို့ရတယ်ပေါ့ဒီကောင်ကိုရွှေ့ရင်မပါဘူးဒီကောင်ကိုရွှေ့ရင်ပါတယ်ပေါ့နော်အဲ့လိုမျိုးလေးတွေသွားခဲ့တာပေါ့ဒီအယိုးမှာကြတော့မဟုတ်ဘူးတောက် shift ပြီး control ပြီးဆိုတာနဲ့ဒီမှာအမာချာ deform ဆိုပြီးတော့ကျွန်တော်တို့အောက်မှာ3ခုပါတယ်ပေါ့နော်3ခုကိုဒီလူပုံတရံအတွက်ဆိုရင်ကျွန်တော်တို့က with automatic weight ပေါ့နော် organic သက်ရှိတွေအတွက်ဆိုရင် with automatic weight ဆိုတာလေးကိုလုပ်ခဲ့လိုက်ရင်ကျွန်တော်တို့ကချိတ်သွားပြီပေါ့နော် object mode မှာလည်းကျွန်တော်တို့ကဒီအယိုးကိုရွှေ့တာနဲ့အကောင်ကြီးပါလာပြီပေါ့နော်ဒီကောင်ကိုရွှေ့ရင်တော့မပါဘူးအယိုးနဲ့သူက parent လောက်ထားတဲ့အတွက်အယိုးကိုရွှေ့တာနဲ့ကျွန်တော်တို့နောက်က object ကြီးပါလာပြီပေါ့နော်ပါလာပြီဆိုရင်ကျွန်တော်တို့နောက်ထပ်တစ်ခုထပ်တိုးမယ်
နောက်ထပ်တစ်ခုထပ်သိရမှာကကျွန်တော်ဒီကောင်လေးကိုပေါ့နော်ဥပမာ edit mode မှာပေါ့ကျွန်တော်ဒီကောင်လေးကိုလှည့်တယ်လှည့်ဘလို့မှလှည့်မရဘူး edit mode မှာဆိုဒီကောင်လေးကိုတကယ်အလုပ်လုပ်တဲ့နေရာကဒီအယိုးနဲ့ကျွန်တော်တို့ဒီခန္ဓာကိုယ်နဲ့ပေါင်းပြီးတော့အလုပ်လုပ်တဲ့နေရာကို post mode လို့ခေါ်တယ်အဲ့ဒါလေးကိုမှတ်ထားမယ်အဲ့ post mode ကကျွန်တော်တို့ဒီကောင်ကိုတောက်ထားရင်မပါဘူးပေါ့နော် post mode ဆိုတာမပါဘူးအယိုးကိုတောက်မှာ object mode edit mode post mode အယိုးကိုတောက်ထားရင်ဒီ၃ခုပဲရှိတယ်ဒီ၃ခုတွေကမှာ post mode ထဲကိုဝင်ပြီးတော့ကျွန်တော်တို့ကအလုံးလုံးလို့ရသွားပြီဒါမှကျွန်တော်တို့ရဲ့ဒီမှာလူပုံတံတန်လေးကိုကွေးလိုက်ကောက်လိုက်အကုန်လုံးလို့ရပြီပေါ့နော်ရှင်းမယ်လို့မျှော်လင့်ပါတယ်မရှင်းရင်လည်း2ခေါက်3ခေါက်လောက်ပြန်ကြည့်ပေါ့နော်တကယ်တမ်းတော့ရှေ့ပိုင်းမှာတခါတည်းအယိုးကြီးတက်တက်လေးကိုရှင်းပြခဲ့ရင်တော့ပိုရှင်းတယ်ပေါ့ကျွန်တော်တို့ဒါစိတ်ဝင်စားမှုနည်းသွားမှာဆိုလို့ရုံနဲ့တခါတည်းတွဲပြလိုက်တာပေါ့နော်ဒါလေးကကျွန်တော်တို့လူသက်ရှိ organic တွေကိုကျွန်တော်တို့Ricky လုပ်တဲ့နီးလေးပေါ့နော်ဟုတ်ပြီနောက်ထပ်ကျွန်တော်တို့ဒီကောင်လေးကိုခဏဘေးရွှေ့ထားမယ်ပေါ့နော် object mode ထဲကိုဝင်ဒီကောင်ကို H ဝင်ရုံတိုင်းခဏဘေးကိုရွှေ့ထားမယ်ရွှေ့ပြီးတော့သူ့ကိုထားလိုက်ပေါ့ ORGANIC organic ဆိုနာမည်ပေးခဲ့လိုက်မယ်ပေါ့နော်နောက်ထပ်တနည်းရှိတယ်အဲ့တနည်းကကျွန်တော်တို့စက်ရုပ်တွေ organic သက်ရှိမဟုတ်တဲ့ကောင်တွေကို rigging လုပ်တာပေါ့နော်အဓိကတော့စက်ရုပ်တွေမှာအလုပ်လုပ်တာပေါ့အဲ့ဒီအတွက်ကျွန်တော်တို့ object လေးတစ်ခုလောက်တိဆောက်လိုက်အောင်ပေါ့နော် mesh cylinder လေးထည့်လိုက်မယ်ပြီးရင်နောက်ကျွန်တော်တို့စင်ကသွားဖို့ကျွန်တော်တို့5ခုလောက်လိုတဲ့အတွက် number 4တွေနဲ့သွားမယ်ပေါ့နော်ကိုစိတ်ကြိုက်မရွှေ့ဘဲနဲ့ number 4တွေနဲ့သွားမယ် GZ 1.5 ဆိုရင်လောက်လေးရပြီပေါ့ပြီးရင် edit mode မှာပဲသွားမယ်ပေါ့နော် SH 0.3 ပြီးရင် SY 0.3 ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့အချောင်းလေးရပြီပေါ့ပြီးရင်ကျွန်တော်တို့ကသူ့ရဲ့အပေါ်မှာကျွန်တော်တို့ edit mode မှာပဲထားပေါ့နော် shift A ကျွန်တော်တို့ sphere လေးထည့်လိုက်မယ်ပေါ့နော် sphere လေးကိုသေးမယ်ပြီးရင် GZ 3လောက်ထားမယ်ပေါ့နော်3လောက်ထားမယ်3လောက်ထားပြီးတော့သူ့ကိုတောက်မယ်ဒါ edit mode မှာပဲအလုပ်တွေလုပ်နေတာပေါ့နော် control plus ဆိုပြီးတော့ဒီနားလောက်ကိုထားလိုက်မယ်ပြီးရင် EZ Z နဲ့သွားမယ်ပေါ့နော်ဒါဆိုအထဲဝင်သွားပြီးရင်နောက်တစ်ခုအနေနဲ့ join လုပ်ဖို့အတွက်ကျွန်တော်တို့ဒီ edit mode မှာပဲပေါ့နော် shift A torrent လေးထည့်လိုက်မယ်ပေါ့ RH 90 degree RY 90 degree RH 90 degree RZ 90 H Y Y ဝင်ရုပ်တိုင်းပေါ့နော်ပြီးရင် S လေးနဲ့သေးလိုက်မယ်သူ့ကိုလည်း GZ 3လောက်ထားလိုက်မယ်ဒါဆိုရင်တက်တဲ့အလုံးနဲ့တက်လေးရောက်သွားပြီပေါ့နော်ပြီးရင် GH ဝင်ရုပ်တိုင်းဘေးလေးကိုနည်းနည်းရွှေ့လိုက်မယ်ပြီးရင် shift D H ဝင်ရုပ်တိုင်းဒီတိုင်းလေးထားလိုက်မယ်ပေါ့နော်ပြီးလို့ရှိရင်ဒီနှစ်ခုကို L နဲ့ပေါ့နော် L နဲ့ကျွန်တော်ဆက်လက်ပေးခဲ့လိုက်မယ်ပြီးရင် GZ -3 အောက်ကို -3 เนาะ3ဆိုရင်အပေါ်တက်မှာဆိုလို့ -3 ပြီးတော့ဒီကောင်လေးနဲ့ပေါ့နော်ဟိုပေါ်မှာဘာမှမကြံတော့ဘူးပေါ့နော်ပြီးရင်ဒီကောင်လေးနဲ့control plus လေးနဲ့ EZ ဆိုပြီးတော့ Z အပေါ်တင်လိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်လိုချင်တဲ့ object လေးရပြီဆိုရင်ကျွန်တော်တို့အပေါ်လေးကိုစင်ကတက်မှာဖြစ်တဲ့အတွက် G မဟုတ်ဘူး control Z ပြန်ခေါ်လိုက်မယ် shift D object mode မှာပေါ့နော် object mode မှာ shift D G Z 3ဒါဆိုရင်ရပြီပေါ့နော်ပြီးရင်နောက်ထပ် shift R ဟ
shift D G Z sit 3 control Z ခေါ်လိုက်မယ်ဗောနော် menu တွေပဲလိုက်ပွားလိုက်တော့မယ် shift D G Z 3ရတယ်ဗောနော် shift R ဆိုရင်ကျွန်တော်တို့ဒီမှာအယိုးလေး1 2 3 4 5ခုလောက်ပဲဆိုရင်အဆင်ပြေသွားပြီဗောနော်ဒီအယိုးလေးတွေကိုသူ့ဝင်ရိုးတိုင်းသူကောက်ဖို့အတွက်ကျွန်တော်တို့အမာချာလေးတွေထည့်မယ်ဗောနော်အမာချာထည့်မယ်ဆိုတော့ shift A shift A အမာချာလေးထည့်မယ်ဗောနော်အမာချာလေးကို imprint လုပ်လိုက်မယ်ကျွန်တော်ရှေ့ရပုံစံနိုင်မယ်ပြီးရင် edit mode ထဲကိုဝင်ဒီကောင်းကိုလည်း G Z 3ဆိုများသွားပြီ control Z ခေါ်လိုက်မယ် G Z 1မရဘူးကဟောရင်2လောက်ထားလိုက်မယ် G Z 2ဆိုရင်ကျွန်တော်တို့တက်ရောက်သွားပြီဗောနော်ဒီအလုံးလေးနဲ့တက်ရောက်သွားပြီပြီးရင် E Z G Z 3ပေါ့နော်3မရဘူးဒီကောင်လဲ E Z 3ပြီးရင် shift R ဆိုရင်ကျွန်တော်တို့ဒီမှာအယိုးလေးရောအကုန်ရသွားပြီဗောနော်ရသွားပြီဆိုတော့ဒီအယိုးလေးကတအားကြီးနေတယ်ဗောနော်အယိုးကတအားကြီးနေတယ်အောက်ကသေးသေးလေးတွေကိုမမြင်အောင်အဲ့ကြတော့ဒီကောင်လေးတွေကိုသေးမယ်ဗောနော်ဒီကောင်နဲ့သေးလို့မရဘူးသေးမယ်ဆိုရင်ကျွန်တော်တို့ကဒီ display as ပေါ့နော် viewport display မှာပဲဒီကောင်လေးကိုမရွေးဘဲနဲ့ပေါ့နော် auto dress ဆိုလားအကောင်မရွေးဘဲနဲ့ကျွန်တော်တို့ B ဘုံကိုရွေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့အယိုးတွေက4000ပုံစံပဲရောက်သွားပြီပေါ့နော်ပြီးရင်အားလုံး A ဆက်လက်ပေးလိုက်မယ် control order S နဲ့သေးမယ်ပေါ့နော် order S နဲ့သေးမယ် A S အဲ့လို S နဲ့လည်းမရဘူး control order S control order S နဲ့ဆိုရင်ရတယ်ပေါ့နော် control order S နဲ့သေးမယ်သေးပြီးရင်ကျွန်တော်တို့စတင်ပြီးတော့ကျွန်တော်တို့ rich လုပ်တော့မယ်ပေါ့နော် rich rigging လုပ်တော့မယ်ပေါ့လုပ်မယ်ဆိုတော့ကျွန်တော်တို့စတင်ပြီး rigging လုပ်ဖို့အတွက်ကျွန်တော်တို့ကပထမဦးဆုံးအနေနဲ့ object ကို select မှတ်မယ်ပေါ့နော် object ကိုဒီအယိုးလေးနဲ့ချိန်မှာပေါ့နော်ချိန်မယ်ဆိုတော့ဒီကောင်နဲ့ဒီကောင်ရွေးလိုက်တာနဲ့အယိုးတွေကအများကြီးဘယ်ယိုးနဲ့ချိန်မှာတော့ပေါ့နော်ဒီကောင်ကိုတော့ရွေးပြီးပြီဒီကောင်အယိုးကိုရွေးပြီးဘယ်အယိုးနဲ့ချိန်မှာတော့ဆိုတော့ချိန်ဖို့အတွက်ကျွန်တော်တို့အယိုးသတ်မှတ်ပေးရမယ်အဲ့သတ်မှတ်ပေးဖို့အတွက်က edit mode မှာဆိုကျွန်တော်တို့ကလုံးဝဖြစ်လို့မရဘူးပေါ့နော်သတ်မှတ်ပေးလို့မရဘူးအဲ့ဒီအတွက်ကျွန်တော်တို့ကဒီ object ကိုတောင်းမယ်အယိုးကိုတောင်းမယ်ပြီးရင်ကျွန်တော်တို့ post mode ထဲကိုဝင်မယ် post mode ထဲကိုဝင်တော့ကြတော့အယိုးကိုရွေးပေးလို့ရတယ်သူဓာတ်ဖို့ရွေးထားတာဒီမှာပေါ့နော်အလဲဟာလေးပေါ့နော်အခုကျွန်တော်တို့ကဒီကောင်လေးကိုရွေးလိုက်မယ်တောက်လိုက်မယ်တောက်ပြီးတော့ control P သူ့ကိုကြတော့ဘာမှလုပ်စရာမလိုတော့ဘုံမယ်နော်ဘုံဆိုတာနှိပ်လိုက်တာ ਨੇ ကျွန်တော်တို့ဒီအယိုးလေးနဲ့ဒီကောင်လေးနဲ့ချိတ်သွားပြီပေါ့နော်အာနှိပ်ကြည့်မယ်ဒီအယိုးလေးနဲ့ဒီကောင်လေးနဲ့ချိတ်သွားဒီကောင်လေးကိုလည်းဒီအယိုးနဲ့ထပ်ချိတ်ပေးမယ်ပေါ့နော်ထပ်ချိတ်ပေးဖို့အတွက် object mode ထဲကိုဝင်ဒီကောင်ကိုတောက်အယိုးကိုတောက်ပြီးရင် control tab ဆိုလို့ရှိရင်ကျွန်တော်တို့ post mode ထဲကိုတန်းရောက်သွားတာပေါ့နော် control tab ဆို post mode ထဲကိုတန်းရောက်သွားတာရောက်သွားရင်တောက်မယ်တောက်ပြီးတော့ control P ဘုံနောက်ထပ်တစ်ခုရွေးမယ်ဒီကောင်ဒီအယိုးကိုတောက်မယ်ပေါ့အယိုးကိုတောက်ခဲ့စောစောစီးစီးတောက်ခဲ့လည်းရတယ်ပေါ့နော်ပြီးရင် control tab နဲ့ object mode ထဲကိုဝင်မယ်ဒီကောင်ကိုတောက်မယ်အယိုးကိုတောက်မယ်ပြီးရင် control tab control B ဒီကောင်ရွေးပြီးသားဖြစ်နေတဲ့အတွက်ပေါ့နော်ရှေ့ပိုင်းမှာရွေးထားခဲ့တဲ့အတွက်ရွေးပြီးသားဖြစ်နေတဲ့အတွက် control B ဆိုပြီးတော့ကျွန်တော်တို့ဘုံဆိုပြီးရွေးလိုက်နောက်ထပ်တစ်ခုလည်းပိုရှင်းသွားမယ်တဖြည်းဖြည်းချင်းရှင်းလာလိမ့်မယ်ပေါ့နော် object mode ထဲကိုဝင် control tab ဆိုတာ object mode ထဲကိုတန်းရောက်သွားတာပေါ့နော် object mode ထဲကိုဝင်ပြီးရင်အယိုးကိုရွေးပြီးရင် control tab ဆိုပြီးတော့ကျွန်တော်တို့ post mode ထဲကိုဝင်ပြီးတော့ဒီအယိုးနဲ့ချိန်မှာဆိုပြီးတော့ select ပေးလိုက်ပြီးရင် control B ဘုံနောက်ထပ်တစ်ခုမှလည်းအဲ့တိုင်းပဲဒီ object mode ထဲကိုဝင် object mode ထဲကိုဝင်ကို join မဲ့ object ကိုရွေးပြီးတော့ shift ကိုဖိပြီးတော့အယိုးကိုရွေးပေါ့ပြီးရင် control tab နဲ့ post mode ထဲကိုဝင်ကိုချိန်မဲ့အယိုးကိုရွေး control B
ဘုံဒါဆိုရင်ကျွန်တော်တို့ရဲ့ join လေးရသွားပြီပေါ့နော်အားလုံးရသွားပြီဟိုပါပေါ့ post mode ထဲမှာဝင်ပြီးတော့ဒီမှာ post mode ထဲကိုဝင်ပြီးတော့ကျွန်တော်တို့ရဲ့အယိုးလေးဒီမှာလှုပ်ရှားပုံလေးတွေဟောသူကအယိုးကိုကျွန်တော်တို့ကဒီမှာဒီတိုင်းဆိုရင်ပိုသိတာတယ်အာဒါကစက်ရုပ်တွေကို join နဲ့ဟိုပါဗောနော်နီးပေါ့ဒါဆိုရင်ကျွန်တော်တို့နှစ်နီးလုံးသိသွားပြီဗောနော်တကယ်လူပုံတံအယုတ်တွေကိုလည်းကျွန်တော်တို့ rigging လုပ်မယ်အဲ့ဒါလည်းပြမယ်ဗောနော် rigging လုပ်မယ်ပြီးရင်စက်ရုပ်ကိုကျွန်တော်တို့ဆွဲခဲ့တဲ့ robot လေးကိုလည်း rigging လုပ်မယ်ဗောနော်ဒါဆိုရင်ကျွန်တော်တို့ဒီ rigging ဘိုင်းက3ခုနဲ့ဗောနော်ဖိုင်3ခုနဲ့ပြည့်စုံသွားပြီးတော့ရှင်းလင်းသွားမှာပါမဟုတ်ရင်ရှေ့ပိုင်းမှာသင်ရိုးတိုင်းသင်နေရင်အများကြီးသင်ပြီးတော့ကျွန်တော်တို့ရှေ့မရောက်တယ်လို့ဖြစ်နေမှာဆိုလို့ပေါ့နော်ပြင်းသွားမှာဆိုလို့ကျွန်တော်ဒီတိုင်းလေးသင်ပေးလိုက်တာပေါ့နော်ဒီတက်ခန်းလေးကိုတန်းပြီးသင်ပေးလိုက်တာဒါဆိုရင်ဒီကောင်လေးကိုကျွန်တော်က robot ဆိုပြီးရေးခဲ့လိုက်မယ် ROBOT robot ဒါဆိုရင်ကျွန်တော်တို့ organic ကို rigging လုပ်တာနဲ့စက်ရုပ်တွေကို rigging လုပ်တာနဲ့တည်သွားပြီပေါ့နော်ဒီဖိုင်လေးကို save ပေးလိုက်ပါမယ် okay ပါ